แต่จังก็ล่ะด้วยมันเนี่ยด้วยมาลงจงยี่เปียว่าสองเยทาร์เรลมันเนี่ยไปชินด้วยกับเปียวอะไรที่แสดงว่าขายแป้นนู่นกับไปปูทาวาร์เช่นแต่จังก็ล่ะด้วยพี่ดูเรื่องลงจงซวยเชกซานในบัวด้วยยี่มันเนี่ยยี่จะพูดกับลงจงยี่ตัวมีชาตาบีสองเยตัวมาพิจารุเชกซานมันเนี่ยด้วยกันเลยยี่เนี่ยด้วยกันลูกเว่ลงจงยี่หัวหน้าหนึ่งหายนารีซีซีทีวีเดสนารีพี่ลูกตัวเมลูมันเนี่ยไปชินจู่อับเปียวอะไรเจ้าคิดดีแบบอันนี้เปียวจะลงจงยี่ยังไม่ยังอาจจะขอทายအစိုးရနဲ့တွေ့ရတဲ့ရှိရကျွန်တော် CCTV ခွေအစိုးရအမြင်နဲ့အဲ့ရတယ်အဲ့ရတော့အကုန်လုံးအစင်းတွေအရင်ကအတိုင်းပဲလောက်ထားတယ်နှစ်တိုင်းလောက်တဲ့အတိုင်းပဲလောက်ထားတယ်ခင်ဗျာဟုတ်ဒီနှစ်တကြံတွင်မှာတော့လုံချုံရင်ပိုင်းနဲ့ပတ်သက်ပြီးသက်ဆိုင်ရာကအပြေးအဝဆောင်ရွက်ပေးမှာမို့စိုးရင်စရာမရှိဘူးလို့မနက်တွင်စီစဉ်ဆောင်ရွက်နေတူတူကပြောပါတယ်အဲလုံချုံရင်ပိုင်းကတော့ကျွန်တော်တို့ဒီမှာအဖွဲ့အစည်းလုံချုံရင်ရှိသက်ဆိုင်လုံချုံရင်ရှိတယ်မြို့နယ်လုံချုံရင်တွေမားကားတွေမိသားစုပေါင်းပြီးလုပ်တာတော့ပုံစံမျိုးပေါ့နော်မနက်မှာ CCTV လက်တက်မယ်ဥမာချော်ပြေးမနက်တွေရိုးမနက်တွေရောဗရိကီတွေပါတွေကတော့တော်တော်လေးโอ้โจบีนี่ไดนายเนาะอึนปีมาบาบาပြောตัดสายลงอยู่นี่แหละทีนี้มันน่ะเนี่ยปูบีอาถิ่นไหนนะบ่ล่าสุดมาเนาะเชียงกงမြို့มาจิ้มบ่แม้ตะจันแมดတ်တွေကိုအများပြည်သူပိုင်းနေရာတွေမှာစီးဝါဖြစ်မန်တ်တွေခွင့်ပြုပေးမှာမဟုတ်တလို့မန်တ်တွေကိုရိုးရရင်ကျေးမှုနဲ့အညီပဲจิ้มပသွားမှာဖြစ်ပြီး private area စီးဝါဖြစ်မန်တ်တီဆောင်မဲ့သူတွေလိုက်နိုင်ရမယ်စီကန်းချက်45ချက်ကိုတော့เชียงกงမြို့ရောစီမံတရားရေးကော်မတီမှာထုတ်ပြန်ထားပါတယ်လက်ရှိမှာတော့တကြံမန်တက်တိစောက်ဖို့လျှောက်ထားသူအရေးအတွက်နည်းနေသေးတယ်လို့မန်တက်နေရာချထားရင်းနဲ့ကြံ့ခိုင်မှုစစ်ဆေးကော်မတီကသိရပါဗျ။ကျမကတော့ခိုင်ပန်းနူပါ